This is Radio Free Asia. The following program is in Burmese. Mingla nya jam ma kya. Di kini 2018 khu mala 22 ye lwet de a cha tan RFA ye buru ni nya ban si sin ni ko American Bureau of Washington DC myo daw ga ni sat tin thun lun lun ni ba bi. ကျွန်တော်ကမွန်သစင်ပါခင်ဗျာကျွန်တော်ကတော့တင်အောင်ခိုင်ပါ RFA ညဘက်ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်9:00ကနေ8:00ထိလိုင်းနိုမီတာ29ကီလိုဟတ်0.3ခွန်3က9လိုင်းနိုမီတာ25ကီလိုဟတ်0.9ကနေ0.3တုံညတော့ကနေထုတ်လွှင့်ပေးနေလို့ပဲ တော်ဝင်ကနေအသည်အသည်အနာယူကြတဲ့တဲ့ရင်ကိုကံဖွဲ့ကဒေသခံတွေကိုဖမ်းဆီးသွားတဲ့တဲ့ရင်ဘာဝင်တခြားစိတ်ဝင်စားဖို့ရတဲ့တဲ့ရင်တွေကိုတင်ပြမှာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာတဲ့ရင်ပြီးတဲ့ခါမှာတော့ဆက်သွယ်မေးမြန်းချက်တွေတဲ့ရင်ပေးဖို့ချက်တွေကိုထုတ်လွှင့်ပေးဖို့ရှိပါတယ်အဲ့ဒီထဲမှာနားဆင်ရမှာတခုကတော့ဟုတ်ကဲ့လက်တော်သွားတဲ့သမရယာလူကတော့ကျွ
မရသေးပါဘူးဒါကတော့နိုင်ငံသမ္မတကြီးဦးထင်ကျော်နှုတ်ထွက်သွားတာနဲ့ပတ်သက်ပြီးတော့ NLD ပါတီနဲ့ဆက်သွယ်မေးမြန်းချက်မှာကြားမှာပါအဲဒီနောက်မှာတော့ရန်ကုန်မှာကျင်းပတဲ့ငြိမ်းချမ်းရေးနဲ့ပတ်သက်တဲ့အစည်းအဝေးအကြောင်းသတင်းအပြင်အပတ်စဉ်ထုတ်လွှင့်နေကြအစီအစဉ်မှာတော့စာဝိုင်းပေဝိုင်းစကားဝိုင်းအစီအစဉ်ကိုထုတ်လွှင့်ပေးဖို့ရှိပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာခင်ဗျာတို့ကျွန်တော်တို့သတင်းတွေစတင်ပြီးတော့ကြည်ညိုကြပါလို့ဆရာခင်ဗျာဟုတ်ကဲ့ခင်ဗျာသမ္မတဦးထင်ကျော်ဟာလက်ရှိတာဝန်ကနေအနာယူလို့တဲ့အတွက်ဒီနေ့မလ21ရက်နေ့နေစွဲနဲ့နှုတ်ထွက်တဲ့အကြောင်းနိုင်ငံတော်သမ္မတရုံးကသတင်းထုတ်ပြန်ခဲ့ပါတယ်။အလားတူပဲပြည်ထောင်တော်ဥက္ကဋ္ဌဦးဝင်းမြင့်ကလည်းတာဝန်ကနေနှုတ်ထွက်လိုက်ပါတယ်။သမ္မတသည့်ရွေးချယ်တင်မြှောက်နိုင်ဖို့အတွက်လက်လက်နေတဲ့ပြည်ထောင်တော်ဥက္ကဋ္ဌကိုဦးဆုံးပထမရွေးချယ်ခန့်ရမှာဖြစ်တယ်လို့ပြည်ထောင်တော်အခွင့်အရေးကော်မတီအတွင်းရင်းမှူးဒေါက်တာလှမိုးကပြောပါတယ်။ပြည်ထောင်တော်ဥက္ကဋ္ဌရွေးချယ်ပွဲအခမ်းအနားကိုမနက်ဖြန်ပြည်ထောင်တော်မှကျင်းပမှာဖြစ်ပြီးလောဒါတို့ပြင်ဆင်နေပါတယ်ပြည်သူ့လွတ်တော်ကထရွေးချယ်ဖို့အတွက်သဘာပတိတူဦးကိုပြည်သူ့လွတ်တော်ကရွေးချယ်ပေးရမှာဖြစ်ပြီးအဲ့ဒီသဘာပတိကဂရုသစ္စာပြုခြင်းနဲ့ဂရုသစ္စာပြုလွှာပေါ်မှာလက်မှတ်ရေးထိုးရမှာဖြစ်ပါတယ်အဲ့ဒီနောက်ပြည်သူ့လွတ်တော်ဥက္ကဋ္ဌကိုလွတ်တော်ကရွေးချယ်တင်မြှောက်မှာဖြစ်ပြီးတော့လိုအပ်ရင်ပြည်သူ့လွတ်တော်ဒုတိယဥက္ကဋ္ဌကိုပါရွေးချယ်တင်မြှောက်မယ်လို့မျက်ဖြန်ကျင်းပမယ်လွတ်တော်အစည်းအဝေးမှာပါရှိပါတယ်ပြည်သူ့လွတ်တော်ဥက္ကဋ္ဌအဖြစ်လက်ရှိလွတ်တော်ဒုတိယဥက္ကဋ္ဌဦးတီခုမြတ်ကိုရွေးချယ်မယ်လို့တဲ့နေတော့ပေါ်နေတယ်လို့ပဲ NLD ပါတီဘိုးအလုံးမှုဆောင်ကော်မတီအဖွဲ့ဝင်ပြည်သူ့လွတ်တော်ဥပဒေချမ်းကော်မတီဥက္ကဋ္ဌဦးထွန်းထွန်းဟင်းဖြစ်နိုင်ခြေရှိတယ်လို့လည်းသတင်းတွေထွက်ပေါ်နေပါတယ်ပြည်သူ့လွတ်တော်ဥက္ကဋ္ဌရာထူးဟာဥပဒေပြုရေးမှာအရေးပါတဲ့နေရာတစ်ခုဖြစ်တယ်လို့အဖွဲ့ဝင်၁၂ဦးပါနိုင်ငံတော်ကာဝေးရေးနဲ့လူမျိုးချင်းကောင်စီမှာအဖွဲ့ဝင်2ဦးအဖြစ်ပါဝင်ရတာဖြစ်တဲ့အတွက်အရေးပါတဲ့နေရာလည်းဖြစ်ပါတယ်ဦးထင်ကျော်ဟာတော်ဝင်ကနေအကြအနာယူလို့တဲ့အတွက်နှုတ်ထွက်ကြောင်းသတင်းထုတ်ပြန်ထားပေမဲ့ကျမရေးကြောင်နှုတ်ထွက်လိုက်တာလို့နိုင်ငံရေးလည်လာသူတွေနဲ့ NLD ပါတီအသိုင်းအဝိုင်းကပြောဆိုကြပါတယ်လက်တလုံးမှာဒုတိယသမ္မတဦးမြင့်ဆွေကယာယီသမ္မတအဖြစ်တော်ဝင်ထမ်းဆောင်မှဖြစ်ပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေအရပြည်သူ့လွတ်တော်ကျင်းပနေတဲ့ကာလဆိုရင်လည်လာသွားတဲ့သမ္မတနေရာအတွက်ခုနှစ်ရက်အတွင်းရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်အစုအဖွဲ့ရနေပြီးတော့ဒုတိယသမ္မတတဦးကိုထပ်မံရွေးကောက်တင်မြှောက်ရမှာဖြစ်ပါတယ်လက်ရှိဒုတိယသမ္မတနှစ်ဦးပြည်သူ့လွတ်တော်ကိုယ်စားလှယ်အစုအဖွဲ့ကရွေးချယ်တဲ့ဒုသမ္မတအသစ်တဦးစုစုပေါင်း3ဦးလည်းရနေပြည်တော်စုလွတ်တော်မှာသမ္မတကိုမဲပေးရွေးချယ်တင်မြှောက်မှာဖြစ်ပါတယ်ဒီသတင်းကို RFA သတင်းတောင်ကိုဝင်းကိုကိုလက်ပြပို့တာပါရှမ်းပြည်နယ်တိန်းနီမြို့နယ်ဟိုမုံရွာကန်ဒေသခံ15ဦးကိုကိုကတပ်ဖွဲ့ MNDAA ကပြီးခဲ့တဲ့ဒီဘလောက်ကဖမ်းဆီးခေါ်ဆောင်သွားပါတယ်စဖမ်းသွားတဲ့ချိန်တုန်းက17ယောက်ဖြစ်ပြီးတော့3ယောက်ကိုပြန်ပြီးလွတ်ပေးလိုက်တယ်လို့ပြည်နယ်လွတ်တော်ကိုယ်စားလှယ်တော်နန်းခင်သားကြီးကပြောပါတယ်ဆက်ရှိရောက်ဆိုလားမသိဘူးဖမ်းသွားတာလေပြန်နေရတော့3ယောက်ပြန်လွတ်လာပြီရှင် MNDAA ပေါ့မြောက်ပိုင်းမဟာမိတ်သက်ပေါ့နော် MNDAA ကကျမတို့ဖက်တယ်မရှိဘူးအခုကျမရောက်လာပြီးတော့အခုမှပဲဖမ်းတာပေါ့နော်ပထမတော့မရှိခဲ့ဘူးဟိုမုံကျွရာတိန်းနေမျိုးနဲ့ခကြီးအလွန်ဝေးကွာတဲ့အောင်တော့
ပြန်လွတ်လာသူအမျိုးသားသုံးယောက်နဲ့လည်းမတွေ့ရသေးဘူးလို့ဆိုပါတယ်။အမန်ဒီဟာအဖြစ်ကရက်စဲရေးသဘောတူစာချုပ်NCA မှာလက်မှတ်မထိုးရသေးတဲ့လက်နက်ကိုင်တပ်ဖွဲ့တစ်ခုဖြစ်ပြီးမြောက်ပိုင်းမဟာမိတ်အဖွဲ့ဝင်နဲ့ဖြစ်ပါတယ်။ရှမ်းပြည်မြောက်ပိုင်းကြောင်မဲတီမော်နမ်ဒူမြို့တို့မှာလည်းအစိုးရတပ် DNL နဲ့RCSS တပ်တွေကြားမှာတိုက်ပွဲတွေပြင်းထန်နေပါတယ်။ဒီသတင်းကိုRFA သတင်းတော့မဇာနီထွန်းပြပို့ခဲ့တာပါ။ရော်ရီတန်းဒေသကြီးလင်းမြတ်နာမြို့နယ်မှာလူတစုကအစ္စလာမ်ဘာသာဝင်တွေရဲ့နေအိမ်ချို့ကိုဂဲနဲ့ပြစ်ပောက်တာတွေကျူးလွန်ခဲ့ကြတဲ့အတွက်ဖို့ထုတ်အရေးယူဖို့စီစဉ်နေပြီးလူကြုံကြီးတင်းကြပ်ထားတယ်လို့မြို့နယ်အချုပ်ရင်မှုကပြောပါတယ်။ ပေါ်ကြရတယ်ဟာတွေကတော့မျက်နာကိုပစိုးစားရင်းနဲ့အုပ်ပြီးတော့တုတ်သွားတယ်။လူပဲကျွန်တော်တို့ကသတင်းရတာ။နောက်တာမျိုးမဖြစ်အောင်ဒီနောက်ရက်တွေကျွန်တော်တို့တင်းကြပ်ဖို့ကိစ္စလုပ်ထားတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလတည်းမှာအစ္စလာမ်ဘာသာဝင်လူငယ်တအုပ်နဲ့ဗုဒ္ဓဘာသာဝင်အမျိုးသမီးတို့ခိုးပြတဲ့ကိစ္စနဲ့ပတ်သက်ပြီးမင်းညားကဖြစ်ပေါ်ခဲ့တာလို့ရော်ရီတိုင်းဒေသက
Lagu, kecincian aku pertama tangsu deh. Tangsu deh, nabi doh jaskan mahmu kui me. Nau adi islam bahasa ini inu wan bi doh. Dunia ni di jam di cokui bu, alam bu di tangsu dah bi terima cik deh. Adi cina ibu cina bi doh, jam bi doh. Nau nanti u kiri dia cok bi ni nabi jalu jaman bi dia kaja doh. Yang kado di islam bahasa ini lelu naku, lu tangsu laku, okay di kiri ni tu je sura ramah mare. Ojo ini yang jalu cima cok bi, jalu mahmu ni guru dia balik ya. ခင်ပြမမှာတိကျတန်ရမှုတိကျတန်ရရှိတာမရှိခဲ့ပေမဲ့အစ္စလာမ်ဘာသာဝင်တွေရဲ့နေအိမ်သုံးလုံးမှာသူ့အမိုးတွေနဲ့တကယ်ရွတ်တွေပျက်စီးတာကာဒစင်းပျက်စီးတာတွေတော့ရှိခဲ့ပါတယ်နေနာသူတွေကအမှုဖွင့်မှုစီစဉ်ဆောင်ရွက်နေတယ်လို့လည်းလေးမျက်နှာမျိုးနဲ့အုတ်ချုပ်ရမှုကပြောဆိုပါတယ်ဒီတဲ့ရင်ကိုအားရပြည့်တင်တော့မတ်သက်စုအောင်ပြောပြပါ ဒေတာရင်းဖွံ့ဖြိုးရေးလုပ်ငန်းတွေမလုပ်ကင်နိုင်ရင်ယုံကြည်မှုတိစောက်ဖို့ခက်ခဲသွားမှာဖြစ်တဲ့အတွက်ဖွံ့ဖြိုးရေးလုပ်ငန်းတွေကိုစောင့်ကြည့်လေ့လာပြီးလက်ခံဆောင်ရွက်ပေးဖို့အတွက် GMCU စီဝေးမှာဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရာပြေကအခုလိုပြောခဲ့တာပါတပတ်နဲ့တပတ်အပြန်အလှန်ဖြေကုန်မှုရှိအောင်ဖွံ့ဖြိုးတိုးတက်မှုလုပ်ငန်းတွေကိုလည်းကျွန်တော်တို့စောင့်ကြည့်ခြင်းရင်းကြီးလုပ်ငန်းတွေကိုစောင့်ရွက်ခြင်းနဲ့စောင့်ဝတ်ပေးဖို့လွယ်ကျွန်တော်အနေနဲ့ညှိနှိုင်းကြိုးစားလိုပါတယ်ပြည်내အဆင့်ပြစ်ခတ်တိုက်ခိုက်မှုရပ်စဲရေးဆိုင်ရာပူးတွဲစောင့်ကြည့်ရ
Malula at the Piatanari, Twinia, Lepio Bate, Siwego, NCA, Lemma Tutare, Tanda, Lenaka, and Pue, Kubuega, Tapansanya, Kuzledri, Sua Tamro da Kuzledrine, Yata Kuzledri, Teoke Bate, Tonga, Sunuboma, Kinpine, Papon, Kian, Tombaima, Tamro Beka, Kian Union, Midwin, Lantu Che Paulo de Dre, Nepet Lenaka, and Ribeka, Piare, Kisane, Dida Gani, Trebiniare, Chini, Nepa, the Biro, Suni Melu. တဲ့နေဖက်ပေါ်နေပါတယ်ပြိပကဖြစ်ပေါ်နိုင်တဲ့အခြေအနေရှိတဲ့အစိုးရတက်နဲ့တိုင်းရင်းသားတက်ကနည်းနည်းကရင်ဖွဲ့ပြီးရှိတဲ့ကြေးရွာတွေမှာဒေသခံအရက်သားတွေကိုစောင့်ကြည့်အဖွဲ့ LMCM အမျိုးတို့ရဲ့အခြေအနေတွေဆွေးနွေးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့မတ်လ19ရက်နေ့ညနေပိုင်းကပူတာအိုမြို့ကခလာရလေးတစ်ချောင်းတိုင်ရင်ချင်းတာမှာဒေသခံတိုင်ရင်သားတွေနဲ့တွေ့ဆုံခဲ့တာဖြစ်တယ်လို့အဲ့ဒီတွေ့ဆုံကိုတက်ရောက်ခဲ့တဲ့ပူတာအိုမြို့နယ်လီစုရိုးရွာချင်းချင်းမှုအဖွဲ့အတွင်းရင်မှုဦးရနေကပြောပါတယ်ဒီတို့ရဲ့ဆန္ဒကိုလည်းဆက်လက်တင်ပြပေးတော်မူနေက
ဒီသက်ကရှမ်း၊ရဝမ်း၊လီစု၊ဂျင်းဖော့စတဲ့ရိုးရာရင်းချင်းမှုအဖွဲ့တွေ
ထာနဆိုင်ရာဝန်ထမ်းတွေနဲ့ရမီဇက်ပါတွေတယောက်ခဲ့ကြပါတယ်သူဆိုညီမှာမြေလူပြင်းရင်ပေါ်များတဲ့ဘူတာဝခရိုင်မှာဒေသချက်ကဖူလုံကြီးအတွက်စက်ပြုံးမွေးမြူကြီးတွေဆောင်ရွက်ကြဖို့လဲဘူးကြမှုကြီးမယုံနိုင်တာတုံတုံငယ်တယ်လို့ဆိုပါတယ်လက်ရှိမှာဘူတာဝကိုမြေကြီးနားဘက်ကနေပြီးတော့စက်သုံးစီနဲ့ဆန်းနိုင်ရာခါတင်းဆောင်လာတဲ့ရှင်နန်းတချို့ဝင်ရောက်လာနေတာတွေရှိပေမဲ့အများပြည်သူကတ
yin, cha tong nga ya ne, wo ju lu ja shin ne bi phit de lo, ta cha kong zin nung ni le, cha sin la bi lo ti ya ba de. Lu yi ko thong nyaw shi de bu taw khyai nga bi du ri ha, kong si ku tan twa la yi twe, mai mo 200 jaw shi de, mi chin na swa ba bon, bu taw u lan go, a ti ka a tha ni ya da phit ba de. Di ta ding go a ra phit tin taw, ku jo myo me pi bo da ba.ဒီလိုမျိုးဒီအကျဉ်းရာသွမ်းမှုနဲ့ကြားတဲ့အကျဉ်းသားတွေဆိုလို့ရှိရင်ညာဘက်ဆိုလို့ရှိရင်ကျွန်တော်ခန်းကျင်လေးထဲမှာဟိုလူတယောက်ပဲနေလို့ရတဲ့ခန်းကျင်ထဲမှာလူရှစ်ယောက်လောက်နေကြရတယ်ပေါ့လေနောက်သူတို့မှလည်းဟိုအိမ်သားရေတွေသုံးဖို့ခက်ခဲဖြစ်တယ်ညာဘက်ဆိုလည်းဟိုရှင်အောင်လည်းမရှိဘူးဒီလိုပဲဟိုတမန်တလင်းမှာပါပဲအခင်းပါညာမပါဘဲနဲ့သူတို့အိတ်ဆက်နေရတဲ့အခြေအနေတ
လူတို့အစားသားအရဖေကဆက်လက်ထုတ်လွှင့်နေပါတယ်။ရစရခံရေခုတော့ကျွန်တော်တို့ဒီပြည်ထောင်စုမှာကြားခဲ့ရတဲ့အတိုင်းပေါ့နော်။ဒီသမ္မတဦးထင်ကျော်နဲ့ပြည်ထောင်စုဥက္ကဋ္ဌဦးဝင်းမြင့်တို့တာဝန်ကနေပြီးတော့နှုတ်ထွက်ကြတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးမေးမြန်းချက်ကျွန်တော်ထုတ်လွှင့်မှုရှိတယ်နော်။ဟုတ်ကဲ့ခင်ဗျာ။ဒီနေ့မှာတော့ ဟုတ်ကဲ့ဒီနေ့ပေါ့လေနိုင်ငံတော်သမ္မတကြီးကလည်းနှုတ်ထွက်သွားတဲ့အချိန်မှာဒီပါတီတော်ဥက္ကဋ္ဌဦးဝင်းမြင့်ကလည်းပဲဒီနှုတ်ထွက်သွားပါတယ်ခင်ဗျာဆိုတော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ပါတီနေနဲ့ဗာမများပြောချင်ပါလဲခင်ဗျာသမ္မတနှုတ်ထွက်တဲ့ကိစ္စကလည်းဒါအစိုးရကိစ္စပဲလေအစိုးရနဲ့ဆိုင်ရင်ဒါကမူရဆိုရခြင်းပေါ့ဒီလိုတော်ဥက္ကဋ္ဌနှုတ်ထွက်တာလည်း
Aro lilat de yadu di mana boleh? Di sekarang mana betul biro biar biar bawang kamyah. Okay, lilat dari tempat yadu garo, jenazah itu garo, itu dah ok dah uangnya lah lah si jom esok balik. Uangnya ni aku ro, itu dah dia we sebiro yujali menurut cemale. Tuh abu luri uyu melalui jenazah jenazah malu meyadi bawang. Okay, kan. Di ni level itu lo dah okra ya ni biro dua di obo di NLD kuzelai ni tu tuir le. So, hari mahu banyak tu jamu masih balik kan ya tu. Enak lo jenol masih dewi ya. Jenol ni loze ya neyau ni lah. Neyau ni pilih ni lah. Kubos lo dah suah apa ya boleh. Yang suah leten ni tension ni biar ni jara. Di lo dah ya kangen dah le ni ni biar ni le biar le. Agu lo dah okra atet ni. Lari cai ma boleh di ma lu tu belu bungam yunem ya pensiun bu mian o parti ya jangan biut hararu bau siwa lek mian. Di luar di luar ini ya ma o lu tu ya kagak nak biau ni ya sura lo jono lo o lembak kamu ni ya loli. Elu biau laga o depe jono ne dek kampin ne parti dia ka telo a biau tu lah o jono jawa le. Lo ada o lo jono a bi lembak kamu. Panjang le tu di engari sura le te lu tu a โอ้ยังรู้กันลุดดอลูร์ออกมาเขาบุย้อนยาชีเอเนรีบารีก็กูลุดดอลกูเซรียลเลยกูบารียาเดเน่ตัวมึงกูลุรีเดเน่สุริโอ
အဲအဝင်ဝင်ရပြီဘူးဆိုရင်ကန့်ကွက်နေကြတာကြီးကြီးတယ်အဲအဲ့လိုဇင်လာနဲ့မဆိုင်တဲ့လုပ်ငန်းတွေပေါ့လေလုပ်နေတာတွေတွေ့ရတယ်အဲ့တော့ဒါလွတ်တော်ရဲ့ကံကံတော့ပျောက်တယ်လို့ကျွန်တော်တို့မပြောလို့လွတ်တော်ကဘိုးပြီးတော့တော့မှအသက်ဝင်လာတယ်လို့တော့ကျွန်တော်ပြောချင်တယ်ဟောအဲ့ဒါလည်းချက်ပေါ့နောက်တစ်ချက်ကတော့ဒီလွတ်တော်ဥက္ကဋ္ဌအသက်ပြင်းမဲ့လူနဲ့ဟောလားဒီလွတ်တော်
ကျွန်တော်ရဲ့အတိုင်းပင်ကပုဂ္ဂိုလ်တော်သားစုကြီးနဲ့ပို့ပြီးတော့သက်ဆိုင်နေမယ်လို့ပဲကျွန်တော်ထင်ပါတယ်ဟုတ်ကဲ့ခင်ဗျာနောက်အခုကဆိုးအဖွဲ့ကိစ္စပေါ့လေဒီဆိုးအဖွဲ့ကလည်းအခုတန်းကပေါ့လေအခုချိန်ထိကဟိုတင်ငိမ့်မှုကတိတ်မရှိသေးတဲ့သဘောမျိုးပေါ့လေအပြောင်းလဲရမြားကြီးဖြစ်နေတယ်ဥပမာဆိုဝန်ကြီးအပြောင်းလဲရပေါ့လေနောက်တစ်ခါဝန်ကြီးချုပ်အပြောင်းလဲရလည်းရှိမယ
ဒီပေါ်လီပို့ဒီအားရပါခြေတက်နိုင်မှုအတွက်ကလေဘယ်လိုများဆောင်ရွက်ဖို့များရှိလဲမသိခင်ဗျာအဲ့ဒီဟာကတော့ကျွန်တော်တို့ကလွတ်တော်စောင့်ကြည့်လေးလာရေးဖွဲ့လို့ဆိုတာလေးရှိတယ်လေအစိုးရစောင့်ကြည့်လေးလာရေးဖွဲ့ဆိုတာလေးရှိတယ်အဲ့ဒီစောင့်ကြည့်လေးလာရေးဖွဲ့တွေရဲ့ဟိုအကြံပြုချက်တွေပေါ့ကျွန်တော်တို့ပြရတာတွေဒါတွေကိုလည်းဒီမှာအစိုးရဆိုအစိုးရဆိုလည်းအစိုးရကက်ဘိနက်ကတည်းကတချင
Sunday movie body, that we don't know him over General Jemale. A big good general, Logi, Madiva. Jesu, I say, I will send you a Jesu Mia de Maracamia. Oh, by the Albari, okay. Tavaro Energy Penjai, Tanaga, Munua, Ugon Singer, General Setway, Mimian Gabacamia. Okay, come here. Celebrity, the Marade go, Bidonzu Lodoga, Blue Babu, Richard de Mamale. Ludo Octa de Badu. ရှိကနိုင်မလဲဆိုတဲ့ပတ်သက်ပြီးတော့ကျွန်တော်တို့အရက်ဖြစ်တဲ့တော့ကိုဝင်းကိုကိုလက်ကလည်းဆက်လက်ပြီးတော့ညံ့မှာဖြစ်ပါတယ်။တမရအုထင်ကျော်ဟာပြီးခဲ့တဲ့နှစ်ကောင်တော့ကထိုင်းနိုင်ငံမှာခွဲစိတ်မှုတွေပြုလုပ်ပြီးနောက်ကျမရဲ့မကောင်းမှုဆိုပြီးသတင်းတွေထွက်ပေါ်နေတာဖြစ်ပါတယ်။၂၀၁၆ခုနှစ်မတ်လ၅ရက်နေ့ကပြည်ထောင်စုလွှတ်တော်မှာဥထင်ကျော်ကိုနိုင်ငံတော်တမရဖြစ
ဒီမှာကျမရဲ့ကောင်းမွန်တဲ့လို့ပြောပါရယ်အနာဒီပါတီပြောရေးဆိုခွင့်ရှိသူမုံရအောင်ရှင်ကတော့ကျမရဲ့အရာနှုတ်ထွက်တာဖြစ်နိုင်ကြောင်းဆိုပါရယ်လက်တလုံးမှာဒုတိယသမ္မတတစ်ဦးမြင့်ဆွေကယာယီသမ္မတဖြစ်တာဝန်ထမ်းဆောင်ပါပါနှစ်ထောင်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေအရလက်လက်သွားတဲ့သမ္မတနေရာအတွက်ခုနှစ်ရက်အတွင်းပြည်တော်စုလွတ်တော်ရွေးကောက်ခံပြည်သူလွတ်တော်ကိုယ်စားလှယ်အစုအ
ပြည်သူလွတ်တော်ဥက္ကရာတာဝန်ကနေနှုတ်ထွက်လိုက်ပါတယ်ပြည်သူလွတ်တော်လွတ်တော်ခွင့်ကော်မတီအတွင်းမူထောက်တာလာမောကသမရအစ်မရွေးချယ်ခင်မှာပြည်သူလွတ်တော်ဥက္ကရာကိုအရင်ရွေးချယ်တင်မြှောက်ရမှာဖြစ်တယ်လို့လှုပ်ထုံးလုံးဤကိုအခုလိုရှင်းပြပါတယ်ဒီနေ့နိုင်ငံတော်တမတိုင်းဦးထင်ကျော်ကနေပြီးတော့ဒီနေ့သူ့ရဲ့တာဝန်ကနှုတ်ထွက်ကြောင်းကြေညာပါတယ်အဲကြောင့်လို့ဆရာတို့သူ့ရဲ့ process အရ
Kama, Yung Kunia, Mapian Labio, Nangotam Dow, Yan Labido, Satu Yuichi and Pipa, Tima Dangama, Sierra Parmalan Salu, Matlugaro, Ludo Uraga Le, Ludo Ura Yaru, and if you look at them, you need Ludo Machina Dolor, Parmalan Salu, Ludo Ura Yaru, Yuichi and Pipa, Chibino, Yung Kunia, Kunia, Dema, Nangotam Da, Yaru, Sierra. နိုင်ငံတော်သမ္မတအုပ်ထင်ကျော်ပြည်သူ့လွတ်တော်ရွေးချယ်တင်မြှောက်ထားတာဖြစ်တဲ့အတွက်ကြောင့်ပထမဆုံးပြည်သူ့လွတ်တော်အနေပြီးတော့ပထမဆုံးရွေးချယ်မှာဖြစ်ပါတယ်ဒါသမ္မတလောင်းတို့အုပ်ကိုရွေးချယ်မှာဒုတိယသမ္မတလောင်းတို့အုပ်ကိုရွေးချယ်ပြီးတဲ့နောက်ကြမှာပြည်တော်စုလွတ်တော်မှာဒုတိယသမ္မတလောင်း၃ဦးထဲမှာနိုင်ငံတော်သမ္မတကြီးကိုတယောက်ကိုပြန်လဲပြီးတော့ပြန်လဲရွေးချယ်ပြီးရမှာဖြစ်
ကျွန်တော်တို့ရဲ့ကာကွယ်ရေးနဲ့လုံခြုံရေးကော်မတီမှာအပဟုတ်ချုပ်ရေးဓမ္မမဟုတ်တရားစီရင်ရေးပြည်ထောင်စုအဆင့်အဖွဲ့အစည်းတစ်ခုခုမှာတာဝန်ပေးခံရရင်လွတ်တော်ဥက္ကဋ္ဌနေရာကနေနှုတ်ထွက်ရမှာဖြစ်ကြောင်းကြားထမ်းထားပါတယ်။ရခိုင်မြို့သားပါတီလွတ်တော်ကိုယ်စားလှယ်ဦးပါရှိန်က
ပူဝင်းမြင့်သမရာဖြစ်နိုင်ခြင်းရှိတယ်ဆိုတော့ခမန်းမှုတွေနဲ့ပတ်သက်ပြီးသူ့အမြင်ကိုအခုလိုပြောပါရစေ။ကြာပြီးတည်တဲ့အချိန်မှာသူကနိုင်ငံရေးသမားတယောက်လိုပဲသူကတည်ထားတယ်လေ။နိုင်ငံရေးသမားတယောက်ဆိုရတော့ဟိုလက်ရှိတာဝန်ထမ်းဆောင်ခဲ့တဲ့သမ္မတကြီးကတော့ပညာရှင်ကိုသူပညာရှင်တယောက်အနေနဲ့ဟိုနိုင်ငံအကြီးအကဲလှုပ်တာထက်နိုင်ငံရေးသမားတယောက်က အဲ့ကတော့အကြီးကြီးရဲ့လှုပ်တာကတော့ပိုပြီးတော့ဟိုမောင်းနေအားကောင်းနိုင်တာပေါ့လေအကောင်းမြင်ဝါဒနဲ့အဲ့လိုပြောရမှာပေါ့ဟုတ်တယ်မလားဦးဝင်းမြင့်ဟာဒီနေ့ပြည်သူ့လွတ်တော်အစည်းအဝေးပြီးမှာ NNDP ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါ်စင်မအောင်ကအခုလိုပြောပါတယ်ဟိုကနေကလည်းမျိုးမျိုးတည့်အောင်ဖျားရတဲ့အတွက်နှုတ်ဆက်တဲ့သဘောပါပဲတွေ့လို့ပြောအာမပြောဘူးရှင်တခြားစောင့်ကြည့်ဖို့လိုပဲပြောရတယ်နောက်ပြီးတော့အစိုးရဘက်ကပဲဒေသရှင်တွေမှာလောက်ပါလိမ့်မယ်ကျမတို့ဟိုလည်းဘာမှမပြောပါဘူးနှုတ်ဆက်တဲ့သဘောပါပဲအစီအစီကန်းရှိရှိနေဖို့လို့ညီညီညွတ်ညွတ်နေဖို့လို့တလောက်ပါပဲဟိုနောက်
Duria Okra, Uti Kumyaga, Digni Ludoma, Jinagevare, Fazibon Chigan Uriya, Idu Ludo Okrago, Idu Ludo Kozuleri Regada, Viche Timyo Yama Pibare, Lashi Bidu Ludo Kozuleri Dema, Ludo Okrania Dre, Name Tony Dedu, Bishi Devime, Bidu Ludo Urijan Comedi Okrane, and anybody Boh Lomuza of Women to Ulepede, Utono Hem Chibu Nani Bime, Uti Kumyale, Ludo Okra, Pinani Shide Sure. ตงดำมูรีชินีบาระอุทโนเฮงอารอปิดุลโดอุคราเนียด้วยตู้โกคัมแมนเปียวซูนิจารันเนี่ยปะตะบีตู้อนิเนี่ยบามาไม่ตีได้จองเปลาะแก่บาระปิดุลโดอุคราเนียฮาอุบรีปิวยีกันนามาเยจีได้อคันกันนาตะคูปิดุลูนักงานอกากวยเนี่ยลงยงยีกองซีมาแลพั่ววินตะอูผิดได้ด้วยอะรีเนียมาติเหมี่ยวคันยาเมปกโกโกปูบีเสวนซานิจาบาระมะนะพันปิดุลโดมาตดอุคราอยวยเฉ่บู่ด้วยดิเนี่ยญะณีใบมาปินเซนิจาบาระครับเนี่ย တော့ကျွန်တော်တို့RFA သတင်းတော့ကိုဝင်းကိုကိုလာတင်ပြခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာတဆက်သေးပါပဲဒီသမရတဲ့ဘယ်သူဖြစ်လာမလဲဖြစ်နိုင်ရည်ဘယ်သူရှိလဲနိုင်ငံရေးအရအပြောင်းလဲရှိမလားဆိုတာနဲ့ပတ်သက်ပြီးတော့နိုင်ငံရေးလိလာသူတွေNLD ပါတီကတာဝန်ရှိသူတွေတိုင်းရင်းသားခေါင်းဆောင်တချို့ရဲ့ပြောကြားချက်တွေကိုတော့RFA သတင်းတော့ကိုအောင်သင်ခါကဆက်လက်တင်ပြပါမယ်ခင်ဗျာလက်ရှိအ
ဥတင်ကျော်တမရတာဝန်ကနေနှုတ်ထွက်ကြောင်းတမရယုံကထုတ်ပြန်ကြေညာပြီးနောက်တမရနေရာမှာဖြစ်နိုင်ခြေရှိတဲ့အန်အဒီပါတီကထိပ်ပိုင်းခေါင်းဆောင်တချို့နဲ့အစိုးရဖွဲ့ဝင်နာမည်တွေထွက်ပေါ်လာပါတယ်။မကြာခင်မှာပဲပြည်သူ့လွတ်တော်အစည်းအဝေးမှာလွတ်တော်ဒုတိယဥက္ကဋ္ဌဦးတီခွန်မြတ်ကဥဝင်းမြေလွတ်တော်ဥက္ကဋ္ဌတာဝန်ကနေနှုတ်ထွက်ကြောင်းကြေညာခဲ့တဲ့အတွက်ဥဝင်းမြေဟာတမရ
Pidonzu assent, poesi de cucuma, tawe pe can yayen, Lutto ogranyagane, no tayama pijao, pia tantara, pibale. Nota delame, tamara teha, uimisuin, canquesia machijao, piosu durim yalabale. Tamara teka, uimisuin, chuzujao, muta democracy, a pojo, boho comedy win, monya uon shinga, piovale. General Rea, hello, လို့ရေကာရေးကြည့်တယ်အည်သွေးကြည့်တဲ့လူဖြစ်ရင်တော့ကျွန်တော်ထောက်ခံပါတယ်ဟိုလူတကယ်ဖြစ်ပြီးတော့တကယ်သမရဖြစ်မယ်ဆိုရင်တော့ကျွန်တော်တော့ဟိုဘာပဲဖြစ်ဖြစ်လေခုအရင်လူဟောင်းတွေလူဟောင်းနောက်ပြီးတော့တက်လက်တက်တက်နေနေကြည့်တဲ့လူပုံကူဖြစ်တဲ့အတွက်ကျွန်တော်တော့သဘောတူတယ်ကျွန်တော်သဘောကျပါတယ်အဲ့လိုပဲပြောချင်ပါလက်လက်သွားတဲ့ပြည်သူ့လွတ်တော်ဥက္ကဋ္ဌနေရာအတွက်စိုးရိမ
ပြန်လည်သုံးသပ်တဲ့အခြေအနေတစ်ခုဖြစ်တယ်လို့နိုင်ငံရေးလေ့လာသူဒေါက်တာရံမျိုးသိန်းကပြောပါတယ်။ဟိုဘီအရေးကြီးတာပေါ့လေ။နိုင်ငံရေးရကြတော့ဒီလိုမျိုးတော့ဥပဒေနေရာကဥပဒေကြီးရေးနဲ့ဆက်ဆက်ပြီးအင်္ဂလန်မှာအရေးကြီးတဲ့လူမြင့်မှာ။ဒါပေမဲ့လက်ရှိနှုတ်ထွက်ပြီးတဲ့အနေအထားအရကြည့်မယ်ဆိုရင်တော့ဒါဥယျာဉ်ကတော့တမနာဖြစ်လာဖို့လားလားအကောင်းဆုံးအနေအထားမှရှိနေပါတယ်။တမ
a pay you, Yamia Tata, low loan I met, Poco people, a yee chile, Lila Driga, Piojavale. Puezibo, ya, Don San Sujiha, Tamarama Pien Nine, two year Lanyo Mune, Tamara Tao went Tansan Name, Poco Gu, Yuiche, Temiauda Pietello, Don Tamuri, Shigabale. Tana Patabi, Shantai Nama Democracy, a Puejo, SNL Diga, Twinyemu, Usa Nulinga, to get Tamara Sit Logenero, Piovale. ဒီရရရကျွန်တော်တို့ဘာမှဟိုတော်ရဆိုတာဒါမရှိပါဘူးကျွန်တော်တိကတော့တမတူချမ်းမကြီးတရားသူအနာယူတယ်ဒါပေမဲ့အလုံးအနယ်ဒီပြောပဲပြန်ပြီးရယူမှာပါဗျာအနယ်ကြီးကတော့သူကလွတ်တော်ပုဂ္ဂိုလ်တွေကျွန်တော်အားရတာပဲဆိုတော့သူတို့သဘောထားပါပဲသူတို့ယူရတဲ့သူပဲဖြစ်မှာပါတော့ကျွန်တော်တို့လိုချင်တာကြတကယ်တမရပါဗျာသူတို့ကဦးမြင့်ဆုံးပြဦးမြင့်ဖြစ်မှာပါဗျာတပြည့်ဆုံးပြန်တယ်တပြည့်ဖြစ်မ
ji phit de twet naung tat la me tamara ha le tamara u thin cho lo lai na account the pho be me pauku da phit la me lo pi khan myo party ye pyo yi so kwin shi tu doctor nanna hla myin ga pyo ba de ကျွန်တော်အမြင်ကတော့ဟိုတကယ်တမ်းဒီလက်ရှိအဆောက်အအုံမှာဥဆောင်နေတာနိုင်ငံတော်တိုင်ပင်ပုဂ္ဂိုလ်ဥဆောင်နေတာဖြစ်တယ်။တကယ်တည်းဒီဇန်နီယာမှာကိပြာသူတွေဖြစ်တယ်။အပီပြာအလုံးရဲ့ကိုယ်လေးချက်ကလည်းသူတွေဖြစ်တယ်။ကျွန်တော်ပြောင်းလဲမှာပြည်ပြောင်းလဲမှုဒီဥရောပဇန်နီယာပြည်ပြောင်းလဲမှုအပိုင်းမှာတိတ်ပြီးတော့သူတို့ကြားတောင်းနေတယ်လို့ကျွန်တော်တို့ကမြင်ပါတော့။နောက်ဖြစ်လာတဲ့သမရကဘယ်သူတွေဖြစ်ဖြစ်ဟိုအခုလက်ရှိစပိုင်းဖြစ်ခဲ့လို့ပဲနိုင်ငံတော်တိုင်ပင်ပုဂ္ဂိုလ်မှာသူယုံကြည်ရတဲ့ပုဂ္ဂိုလ်သူပေါ်မှာပြသခြင်းပုဂ္ဂိုလ်သူရဲ့မူဝါဒကြီးအနိုင်နဲ့ပေါင်းတဲ့ပုံပြပုပ်ပုပ်မျိုးပဲအဲရွေးချယ်တင်ရောင်းနေမှုလို့ကျွန်တော်ထင်ပါတယ်။အဓိကကြည့်ပြရသမရမှုကိုသင်္ကေတနိုင်မှုကိုဖြစ်နေတဲ့အတွက်ဒီပေါ်မှာတော့ကြောင်းရည်ရှိနေလို့ကျွန်တော်ထင်ပါတယ်။ဦးထင်ကျော်ဟာကျမ်းမာရေးမကောင်းတဲ့အတွက်တာဝန်ကနေအနားယူဖို့ရှိနေကြောင်းသတင်းတွေထွက်ပေါ်နေတာကြားပြီးဖြစ်ပါတယ်။သမရတာဝန်ကနေအခုလိုနှုတ်ထွက်သွားတာဟာနိုင်ငံရေးအရတက်ရောက်မှုမရှိနိုင်ဘူးလို့လည်းလေးလာသူတွေကပြောပါတယ်။အခုလိုတရားဝင်နှုတ်ထွက်သွားတဲ့အပေါ်မှာထူးခြားမှုမရှိဘူးလို့ Federal Democratic အင်အားစုအဖွဲ့ခေါင်းဆောင်ဦးမြရေးကပြောပါတယ်။ကျွန်တော်ပိတ်ထူးကြရမမြင်ဘူးဗျာဆိုသမရာကြီးကကျမ်းမာရေးမကောင်းဘူးသမရာကြီးကတော့နေအားယူမယ်ဆိုတဲ့တင်းနေရကြာပြီလေလုံခဲ့တဲ့6လကျော်လောက်တည်းကတင်းနေထွက်တာလေဒီနေ့မှတော့တကယ်နှုတ်ထွက်သွားတယ်ပေါ့နော်အားယူသွားတယ်ပေါ့အဲ့တော့ကျွန်တော်တော့ပိတ်ထူးကြရကြီးလို့မမြင်ပါဘူးတွားနေတဲ့ပုံစံ trend ကျင်တဲ့ဟာကတော့ဒီလိုတော့ဥက္ကဋ္ဌဥပဒေကနိုင်ငံတော်သမရာဖြစ်လာနိုင်ပွဲရရှိတယ်လို့ကျွန်တော်တော့ခန့်မှန်းတယ်နိုင်ငံနဲ့သက်ဆိုင်တဲ့ policy အလုံးအားနိုင်ငံတော်ကြီး timing ကပို့ဖို့ကြီးလာတယ်လို့ကျွန်တော်တော့အဲ့ဒါတုံ့တက်တာလीဖွင့်ထားရဆိုတဲ့အခါကျတော့သမရအပြောင်းလဲကြောင်းလုံးရရအိုင်နိုင်ငံကြီးပြောင်းလဲသွားမယ်ဆိုတဲ့အတိုင်းမျိုးတော့ကျွန်တော်မမြင်မိဘူးပေါ့နော်တွတ်တော်ဥက္ကဋ္ဌဥပဒေတို့ဘာလို့သမရရိုက်ဖြစ်လာမယ်ဆိုလို့ရှိရင်တော့တွတ်တော်တွင်းမှာလဲသူဖြတ်တန်းခဲ့တဲ့နိုင်ငံကြီး influence အများကြီးရှိတယ်လीဆိုတော့တစုံတရာတော့တိုက်ပြီးတဲ့အကျိုးတက်ရောက်မှုတစ်ခုဖြစ်လာနိုင်ပွဲရတော့ရှိတာပေါ့ညာဒီနေ့မတ်လ21ရက်နေ့ဟာနှစ်နှစ်သားအစိုးရရဲ့သမရတူနှုတ်ထွက်သွားတာဖြစ်ပြီးတပတ်အတွင်းမှာနိုင်ငံတော်သမရအသစ်ကိုမြင်တွေ့ရတော့မှာဖြစ်ပါတယ်ခင်ဗျာ RFA သတင်းတော်ကိုအောင်သင်္ခတင်ပြသွားတော့ပါခင်ဗျာဆရာသစ်ရေအခုတော့ကျွန်တော်တို့ရန်ကုန်မြို့ကစီဝေးတစ်ခုကြောင်းတင်ပြပေးဖို့ရှိတယ်နော်ဟုတ်ပါတယ်ပြည်တော်စုအဆင့်ပြစ်ခတ်တိုက်ခိုက်မှုရစရေးဆိုင်ရာပူးတွဲဆောင်ကြည့်ကော်မတီရဲ့15ကြိမ်မြောက်စီဝေးကိုရန်ကုန်မြို့မှာဒီနေ့စတင်ကျင်းပနေပါတယ်အဲ့ဒီစီဝေးကိုပြည်ခတ်ဖေဖော်ဝါရီ23ရက်နေ့က NCA လက်မှတ်ရေးထိုးခဲ့တဲ့မွန်ပြည်သက်ပါတီရဲ့စီဦးစီးချုပ်ဗိုလ်ချုပ်ရီကောင်းတဲ့ပထမဦးဆုံးအကြိမ်တက်ရောက်လာပါတယ်ကျွန်တော်အရဖေတရင်တော့ကိုသီယာထွန်းကဆက်လက်တင်ပြမှာဖြစ်ပါတယ်ဒီပထမနေ့အစည်းအဝေးကို NCA လက်မှတ်ထိုးခဲ့တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ကိုဘွဲကတပ်ပန်းဆိုင်ရာကုသလေတွေအစိုးရတပ်မတော်သားကုသလေတွေနဲ့အရက်သားကုသလေတွေတက်ရောက်ခဲ့ပါတယ် GMCU ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးယာပြေးကပြည်내အဆင့်ပြစ်ခတ်တိုက်ခိုက်မှုရစေးဆိုင်ရာပူရဲစောင့်ကြည့်ကော်မတီလို့ခေါ်တဲ့ GMCS မှာနားလည်မှုယုံကြည်မှုအားနည်းတာကြောင့်အောက်ခြေအဆင့်မှာမလိုလားအပ်တဲ့ပြဿနာတွေတွေ့နေရတယ်လို့ပြောပါတယ်ဒီဆုံးနေဘွဲမှာကင်းပြင်းနယ်ဖားပုန်ခရင်တောင်ပိုင်းမှာတပ်မတော်ဘက်က KNU နယ်မြေတွင်းလမ်းတိုးချဲ့ဖောက်လို့တဲ့အတွက်နှစ်ဖက်လက်နက်ကင်ပြိပခါတွေဖိရတဲ့ကိစ္စနဲ့ဒေသခံတွေထွက်ပြေးရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးဆွေးနွေးမယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ဒေသဖွံ့ဖြိုးရေးလုပ်ငန်းတွေကိုနှစ်ဖက်စောင့်ကြည့်လေ့လာပြီးပူးပေါင်းအကောင့်တွေဖော်မှသာယုံကြည်မှုတိုးလာမှာဖြစ်တယ်လို့ဒုတိယဗိုလ်ချုပ်ကြီးယာပြေးကပြောပါတယ်။တစ်ဖက်နဲ့တစ်ဖက်အပြန်အလှန်မီကိုနေမယ်ဆိုလို့ရှိရင်ကျွန်တော်ယုံကြည်မှုတိစောက်ပြီးသားဖြစ်တယ်လို့ဒါလို့လည်းကျွန်တော်တို့ယုံကြည်ပါတယ်။ဒါကြောင့်ကျွန်တော်တို့ယုံကြည်မှုတည်ဆောက်နေတယ်ယုံကြည်မှုတည်ဆောက်ဆဲပဲယုံကြည်မှုတည်ဆောက်ဆဲဖြစ်တဲ့အတွက်ကျန်တဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေမလုပ်နိုင်ဘူးဆိုရင်ယုံကြည်မှုတည်ဆောက်ဖို့ကခက်ခဲမှဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့တစ်ဖက်နဲ့တစ်ဖက်ပြန်လည်ဖြေကုန်မှုရှိအောင်ဖွံ့ဖြိုးတိုးတက်မှုလုပ်ငန်းတွေကိုလည်းကျွန်တော်တို့ဒီစောင့်ကြည့်ခြင်းယုံကြည်လုပ်ငန်းတွေကိုစောင့်ရခြင်းနဲ့စောင့်ရပေးဖို့လည်းကျွန်တော်အနေနဲ့ညီနိုင်ကြောကြားလိုပါတယ်။ GMCU ရဲ့စောင့်ကြည့်လေ့လာရေးလုပ်ငန်းစဉ်မှာအရက်သားကုသလေတွေရဲ့အခန့်ခဏကြည်ကြည်ပြတ်ပြတ်ပါဝင်လာဖို့အတွက်လှုပ်ဆောင်နေရတွေရှိတယ်လို့ဒုတိယဗိုလ်ချုပ်ကြီးယာပြေးကပြောပါရယ်။ရ
လက်ရှိဂျီအမ်စီဖွဲ့စည်းခဲ့တာနှစ်နှစ်ကျော်ရှိခဲ့ပြီဖြစ်ပြီးထိုက်တဲ့နဲ့အရှိန်ဟုန်တစ်ခုကျန်နေပြီဖြစ်ကြောင်းနဲ့ဒေသခံအရသာဆောင်ကျဉ်သူများဖွဲ့တွေဖွဲ့စည်းနိုင်ဖို့လှုံ့ဆော်သွားမယ်လို့ပြောပါတယ်။ဂျီအမ်စီယူဒုတိယဥက္ကဋ္ဌဘုကျော်စောအိုက်ဆက်ဖူကတူရဲသဘောနဲ့မလို့ပဲနှစ်ပတ်ညီနဲ့ဆောင်တဲ့နေ့နဲ့သာဆောင်ရမယ်ဆိုရင်ပြည်ပခါတွေကိုတား
Shishi, Tabi Say Sidana Mane, a jail and me nine the bottom jet. Yari Jin Gani, Bribuka was Dasina Matibare, the Ubot Boo, a beacon, Takachin, Hale, Betanago, Mapishin and Lo, Betanago, Betitolan, Nanazi Mapilo, and Yempoa Muya, a Yankan Betanago. ကျွန်တော်အထူးကွာရှာဖွေပြီးဒီရင်ခံပြဿနာတွေကိုဖြေရှင်းဖို့နဲ့လိုအပ်ပါကလည်းနေ့စဉ်လမ်းတည့်တွေရှာဖွေတွေ့ရှိပြီးအကောင်အထက်ဖို့ခြင်းကနေရလာကောင်းများရရှိလာမှာဖြစ်ပါတယ်။ဘုချုပ်စောအိုက်ဆက်ဖူကအစီအစာချုပ်ပါစီကံချက်တွေအတိုင်းလိုင်းနာဆောင်ရွက်ဖို့အရေးကြီးကြောင်းစီကံချက်တွေနဲ့ပတ်သက်ပြီးတစ်ဖက်တူညီတဲ့အသေးပဲဖွင့်ဆိုချက်တွေရှိဖို့လိုအပ်ကြောင်းနဲ့စီကံချက်တွေမရ
ဒီတော့ကတော့တိုင်းသားဒေသကံတွေယုံကြည်မှုရလာဖို့ကြိုးပမ်းဖို့လိုတယ်လို့ပြောပါတယ်။GMCU ဒုတိယဥက္ကဋ္ဌနဲ့ဦးပြေဆောင်ကပြည်သူတချို့ကအားမရဖြစ်ပြီးညီငယ်ရေးကဘယ်ချိန်ရမှာလဲခီးကဘယ်တော့မှရောက်မှာလဲဆိုတဲ့မိကွန်းတွေရှိတယ်လို့ဆိုပါတယ်။လက်ရှိအချိန်တချို့ဒေသတွေမှာတိုင်းသားလက်နက်ကန်အဖွဲ့နဲ့အစိုးရတပ်မတော်တို့အကြားပြစ်ခတ်တိုက်ခိုက်မှုတွေရှိနေကြောင်းဒါဟာတနင်္လာကြော
ညဘောမှာသာရှိတဲ့အတွက်တကယ်တိုက်ပွဲတွေဖြစ်လာရင်စောင့်ကြည့်ဖို့အားနည်းချက်တွေရှိနေကြအောင်ဒါကြောင့်ပြိပခါတွေဖြစ်ပေါ်နိုင်တဲ့ခြေရာတွေမှာပါဒေသခံရသားစောင့်ကြည့်သူများ SCN ဖွဲ့စည်းဖို့ရှိတယ်လို့ဥပဒေဆောင်ကပြောပါတယ်စောင့်ကြည့်ခြင်းလုပ်ငန်းတွေမှာတော့အားနည်းနေတယ်ကျွန်တော်တို့လိုအပ်နေတယ်လို့ကျွန်တော်တင်ပြလိုပါတယ်ဘာလို့လဲဆိုတဲ့အခါကျတော့ကျွန်တော်တို့မှာခွက်ကားတဲ့
Pero tore jiwari ma phit de kha ja lo main on the spot so ai niya ma shi de lu ga sao ji nai aw jino lu ga scm ni phwet pe bu lu ba me ti pwe ko mun pite party ga si u si chou pho chou lai kaung khong song ne ko sa le pwe ga prathama song chain tet yaw la la phit ba de 15 chain myaw gmcu si we ko mala 21 ya ni ga ni 23 ya ni a thi 3 ya ja phit lut twa ma phit ba de khanya da ro ara phit tin do ku ti ya thun tin ya ga da phit ba de ကျဆရာခင်ခုကကျွန်တော်တို့နောက်ဆုံးရနိုင်ငံတကာသတင်းတွေတင်ပြချက်ပုံစုခင်ဗျာဟုတ်ကဲ့ခင်ဗျာစကမှုနိုင်ငံမှာအချမ်းဖက်တိုက်ခိုက်ခံရတဲ့နေရာတွေကိုထောက်ပံ့တဲ့ဗီဒီယိုတွေရကူတာလူညုံကြီးဆောင်ရွက်ချက်ဆိုင်ရာအချက်လက်တွေဆက်သွယ်ရယူတာတွေထုတ်လွှင့်တာတွေအပေါ်မှာတားမြစ်တဲ့ဥပဒေကိုဒီကနေ့အတည်ပြုလိုက်ပါတယ်ပြီးခဲ့တဲ့လကတင်သွင်းခဲ့တဲ့အဲ့ဒီဥပဒေကြမ်းဟာ တဲ့လို့အခွင့်အရေးအဖွဲ့တွေကဝေဖန်နေကြစဉ်အတွင်းမှာပဲအတည်ပြုခဲ့တာဖြစ်ပါတယ်အဲ့ဒီဥပဒေအရအကြံဖက်တိုက်ခိုက်ခံရတဲ့နေရာမှာလူညုံကြီးအရာနေမြင့်ရှင်းလင်းတာတွေဆောင်ရွက်နေစဉ်အတွင်းစာသားနဲ့ပဲဖြစ်ဖြစ်အသံနဲ့ပဲဖြစ်ဖြစ်ဆက်သွယ်မေးမြန်းတာတွေကိုလည်းပိတ်ပင်ထားတာဖြစ်ပါတယ်အကြံဖက်သမားတွေစီတည်င်းအချက်လက်တွေရရှိသွားမယ်ဆိုရင်လူညုံကြီးတပ်ဖွဲ့တွေအတွက်အ
may any may ha, jump up saying, the Charluma, the day among Chatabu Moba Bulu, Unijo Yongunia, Yosobari. Singabuha, see what you put your daughter be, Kabama Lunjumu, she's own name up here, Tama Kansaya be met. Talk with your goose, a beauty to it, Gadea Sabido. Islamia Sonya, we have Jemata Kangaya be, a jump at Takamu to Kuma Baba Malao, a shame me, Atokia, Lule, Singabu Anabania, Yosobari. Malaysia Nangan, Joho Pine, Taumai, Kanon Pine, Pinevima, Dignate Tess of the Modesi, Timo Kerajao, Tou de Sombi, Salu Piosoni Bade, Timo de Niago, Salin Nesene, Toya Shapuyama, Tionangan that we along with Trishikabi, Tongu, attention here getting Nanget, Elu Malaysia, Kanjis out of Puka, Piobade, Piosuni do, Salu de Matio Nangan da, Senau, Indonesia to Une, Malaysia Nangan that Upawani Bade. Philomanangama Kid de Mascotesi. Lancho Bido Jota Toja Dwagate to Luce Sago, the Sumbi, Nasadu, Tayagavare. Eddie, Pasakaha. Menu Rujo and the Bido Manila Mugu Udi, Mounin Arapi, the Ratazing of Piaguji, and Saint Matane, B.
being asked along the day, Shumon Negu Tuja Dwaralu, Kidia Biobari. Such a young Mujam Chidala, Jamon the Egan Mujam Chiadala Sosago, Chetapoga Susan Sissinis, Chedelu Piabari. Philip by Mamodojin began to Musuni Arnedo, a Kulu, but not a Sam Moody, which I cannot put on it over. British Suanine, Russia Sanjin Lungan, we said be lonely Messuin, Russian Nangale, let don't be any Melu, Russian Nangai when you got change up your soul, but hey, Britain and my bigger and Mala Lieniga, Russia the shoe, Tapan Ugo, Saint Lugian Tapchak, Peter No, Nananganja Sassan, he put it a chicken in a pa, the Pia Boma, Britain in a Dininye is a Tombian boo, Lure Jo, Russia Sanjin, we said be lonely Messuin, a piano. တုံ့ပြန်အရေးမူအရဆောင်ရွက်သားမှာဖြစ်တယ်လို့ရုရှားနိုင်ငံရဲ့ဝန်ကြီးကပြောဆိုပါတယ်။တောင်ကိုရီးယား၊နော်ကိုရီးယားနဲ့အမေရိကန်ပြည်တော်စုသုံးမျိုးဆိုင်တွဲဆုံဆွေးနွေးပွဲဟာဖြစ်လာနိုင်ွယ်အခြေအနေမှာရှိနေတဲ့အကြောင်းတောင်ကိုရီးယားသမ္မတမွန်ဂျီအင်းကပြောပါတယ်။အဲ့ဒါလိုဖြစ်လာမယ်ဆိုရင်ဆွေးနွေးပွဲကြီးမှန်ချက်ဟာကိုရီးယား၊ကျွန်းဆွေမှာအနှွင့်မြူချင်းချောက်မှုအဆုံ
Tagum by my whistle mill, Josutaraba. Didwin, Togoria and Nubian Jashin put away, Nogoria would do a good job, you may know the other. Nangano, a jibo, chini, chinatare, Mortai Nangama, Inga nigga, Nangango, nippon, tonze, your ochokere, consone, do take down the Adu Jimia, yet a poet, jigerigo, a jampe, a ubrine, a ye you like bade, a ye you can do go pipade, arima, Mamun, Abdullah Gamunet. Net two yet da abin, the adu jijo, the adu jimiae, a com, the adu jimiane, ye commissioner Hounu Pawan, my dear. Never got any good to me, I got up your body. RFA Nyabe Bain season is Sebi Timbiani, my dear. Said the Guru General Bassin season at Timbiabu Chinobino. Okay, come here. Uzumutama, Nasia Magado, told on you the year, Nangano this year, Sissima. ตอดาศีมะจ้ํามารอมุบาซาศีอคุตะปะနိုင်ငံတော်တက်စီစင်မှာမြန်မာနိုင်ငံရေးလောကမှာအငင်းပွားနေတဲ့ငြိမ်းစုစီလို့အတူကောက်ခေါ်တဲ့ငြိမ်းချမ်းစွာစီတမ်းလှည့်လည်ခွင့်ဆိုင်ရာပြင်ဆင်ချက်ဥပဒေချမ်းအကြောင်းပဲဖြစ်ပါတယ်။တကယ်တော့မြို့သားဒီမိုကရေစီဖွဲ့ချုပ်လွှတ်တော်ဟာတက်တန်းနှစ်နှစ်မှာငြိမ်းစုစီဥပဒေကိုနှစ်ထောင်စချောင်းမှာတစ်ချိန်ပြင်ဆင်ခဲ့ပြီးသားဖြစ်ပါတယ်။ အဲ့ဒီလိုပြင်ပေးခဲ့လို့အရင်ကလိုဆန္ဒထုတ်ဖော်ဖို့ရက်တက်ဖွဲ့ထံကွန်ပျူတာတင်စီယာမလို့တော့ပဲ၄၈နှစ်ကြီးကြိုးတင်အသိပေးအကြောင်းကြားရုံသာလိုအပ်တော့ပါတယ်။ရက်တက်ဖွဲ့ရဲ့ငင်းပယ်ခွင့်ကိုကန့်တတ်လိုက်တာမို့နိုင်ငံသားတွေရဲ့မူလအခွင့်အရေးဆိုင်ရာထင်ရှားတဲ့တိုးတက်မှုတစ်ခုဖြစ်ခဲ့ပါတယ်။အခုတစ်ချိန်ဖေဖော်ဝါရီလ၂၀ရက်နေ့သတင်းစာများမှာဖော်ပြလာတဲ့ငြိမ
ဒီပထမနေ့အစည်းအဝေးကိုအစီအလက်မှတ်ထိုးခဲ့တဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့ကိုယ်ပွဲကအပြန်အလှန်ဒီကိုနေမှာပေါ်ပေါက်ဖို့ရည်ရွယ်ထားတဲ့ တော့တဆင်များရှင်တကယ်တော့ဒီဥပဒေချမ်းဟာအခကြေးငွေယူပြီးဆန္ဒပြတာကိုကန့်တတ်တဲ့ဥပဒေချမ်းဖြစ်ပြီးတိုင်မန်အလုံတမားလေတမားចောင်းသားတွေကိုမထိခိုက်ဘူးဆိုတာမဟုတ်ပါဘူးအခုအခါပြည်သူ့လွှတ်တော်ကိုရောက်လာပြီးဖြစ်တဲ့ဒီဥပဒေချမ်းမှာနိုင်ငံတော်လုံခြုံရေးတရားဥပဒေစိုးမိုးရေးရပ်ရွာအေးချမ်းတာယာရေးနဲ့အများပြည်သူတို့ရဲ့ကိုကျင့်တရားအကျိုးဆိုတဲ့ရေဘူဟာဆန်တဲ့စကလုံးများနှစ်ကျင့
ဒီပထမနေ့အစည်းအဝေးကိုအစီအလက်မှတ်ထိုးခဲ့တဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့ကိုယ်ပွဲကဒီငွေကြေးပြီးမရှိအစိုးပွဲမှာလုံခြုံမှုဒီနိုင်ငံရေးတကြွလှုပ်ရှားသူများစွာကိုထောင်သွင်းအကျဉ်းချခဲ့တာကိုလည်းမဝေးလာတဲ့မြန်မာသမိုင်းမှာအထင်ရှားတွေ့နိုင်ပါတယ်။ ဥပဒေချမ်းရဲ့နောက်ထပ်ပြင်ဆင်ချက်တစ်ခုကတော့ဆန္ဒပြပွဲကုန်ကျစရိတ်နဲ့ကုန်ကျခံမဲ့သူကိုဖော်ပြရန်ဖြစ်ပါတယ်။တကယ်တော့ဒီချက်တွေကိုသိချင်ရင်ဥပဒေကိုပြင်ဖို့မလိုပါဘူး။အခုတီးဆဲငင်းစုစီဥပဒေအရမြို့နယ်ရက်တပ်ဖွဲ့မှထံအတိပေးအကြောင်းကြားစာပို့တဲ့အခါလက်ရှိဖြေဆိုနေရတဲ့အချက်၈ချက်ရဲ့အောက်မှာသိချင်တဲ့၂ချက်သို့မဟုတ်၃ချက်ကိုထပ်မံထည့်သွင်းဖော်ပြစေရုံနဲ
ပြည်သူ့လွှတ်တော်မှာမကြာခင်ဆွေးနွေးမဲ့ဒီဥပဒေချမ်းကိုတမနော်သားကုစလဲ60အပါဝင်လွှတ်တော်ကုစလဲပေါင်း80ခန့်ဆွေးနွေးကြမှာမို့မြန်မာလွှတ်တော်တမိုင်းမှာဝေဖန်ခံရဆုံးဥပဒေချမ်းတစ်ခုဖြစ်ပါတယ်။ ဒါပြင်2035ရွေးကောက်ပွဲမှာNLDနဲ့တသားတဲ့ရက်တီခဲ့တဲ့ရက်ဖက်အဖွဲ့စည်းပေါင်း235ဦးနဲ့တတိပုဂ္ဂလ25ယောက်တို့ကဒီဥပဒေချမ်းကိုပဲဖျက်ပေးဖို့အတွက်မတ်လ9ရက်နေ့မှာငြင်းစုစီပြင်ဆင်ချက်ဥပဒေမူချမ်းကိုကန့်ကွက်တဲ့လူထုဆန္ဒထုတ်ဖော်ပွဲနဲ့အပြိုင်တောင်းဆိုခဲ့ကြပါတယ်။တစ်ဖက်မှာလည်းNLDရဲ့အတွေ့အမှုအဖွဲ့ဝင်ဥညာဝင်ကိုယ်တိုင်ကဒီဥပဒေချမ်းဟာပြည်သ
ကျွတ်ထောင်ချောက်စနစ်တကျထောင်းနိုင်အောင်လွတ်တော်အတွင်းပြင်ကဥပဒေပညာရှင်များကိုချုပ်ဖောက်ခြင်းမရှိဘဲနိုင်ငံတော်ရဲ့စိုးရိမ်မှုကိုလည်းကာကွယ်ရရောက်အောင်တနည်းနည်းနဲ့ထွက်ပေါက်ရှားနိုင်ဖို့အရေးကြီးပါတယ်။တကယ်တော့ဒီဆဲဥပဒေများမှာနိုင်ငံတော်တည်ငြိမ်ရေးအတွက်တော်လကောက်ဥပဒေနဲ့ဆန့်ကျင်တဲ့လူစုလူဝေးများကိုနှိမ်နှင်းဖို့အတွက်လကောက်အသုံးပြုနိုင်တဲ့ရာစစာကြီးဥပဒေပြဋ
Yaga, Bidulu Doma, Wainwo, Jambi, Gunijabo, Dido Lubare. Dota Shemyashin, Nisusi Ubri Jango, Patamazon Yiswaka do Seya Ujo E. Suya, Dubri Yiwe Cheka, Sanabia Duri, B. and Yakinshin, so Sanabia Naimu Pipi, Sanabia Nizima, Dawin Shi Yeta Puega, Sikan Tintin B. and Yiwe De Lusubare. Dajao, Ninjan Swas. ဒီတန်းလက်လက်ချင်းဆိုင်ရာဥပဒေဆိုတာနိုင်ငံသားတွေရဲ့မူလအခွင့်အရေးဖြစ်တဲ့လွတ်လပ်စွာထုတ်ဖော်ခွင့်ကိုမြင့်တင်ပေးပြီးဆန္ဒထုတ်ဖော်လို့သူပြည်သူတွေကိုအကာအကွယ်ပေးရန်ဖြစ်ပါတယ်ဆန္ဒထုတ်ဖော်စဉ်တွင်အကြံဖက်မှုများကျူးလွန်ခြင်းမဟုတ်ရင်ဒီဥပဒေအရပြစ်ဒဏ်တစ်စုံတစ်ရာချမှတ်ရန်မပါဝင်ရပါဘူးအခုဥပဒေကြမ်းအရပြင်ဆင်လာတဲ့အချက်တွေဟာဥပဒေကိုလက်တွေ့အကော
ဒီအယုံနေရမတရားမှုတွေကိုစန္ဒပြခြင်းတရားယုံရဲ့မိတ်ဆွေဖြစ်နေတဲ့ရဲတချို့ကတရားဥပဒေစိုးမိုးရေးကိုထိခိုက်စေတမ်းရတဲ့လို့မှတ်ယူပြီးစန္ဒထုတ်ဖော်ခွဲကိုဒီဥပဒေအရတားဆီးလာနိုင်မှာဖြစ်ပါတယ်ဝိုင်းလံဒေသတွေမှာလေယာဉ်မြင့်မတရားသိမ်းဆက်ခံရတဲ့လေသမားကြီးတွေအလုံးသမားခွင့်ရေးတောင်းဆိုသူတွေအတွက်စန္ဒပြဖို့နင်းနေသာသာစုဝေးခွင့်အောင်ရနိုင်တော့မှာမဟုတ်ပါဘူးနိုင်င
Ubre Jango, Pepe Jabo, Luare. Dina Maro, Miku Kene, Ubre Pina Shimiae, Janyango, Yayupi, a two young Sanapia, Wemia, Nagwega, Lememiago, Porto Name, Chado Dize Uremiago, Don Chabi, Luaye, two Uremia, season ye, Nangano, Jademadria, season Naimaja, Dembia Labare. Dina Maro, Miku Kene, Ubre Pina Shimiae, Janyango, Yayupi, a two young Sanapia, Wemia, Nagwega, Lememiago, Porto Name, the Chado Dize Uremiago. A don chabi, lo aye, a two ubrimia season ye, Nangano jatemetuian, season nai majang, dimja layabare, Matuguebia mumiago damu tie, Jama, you knew them machine. Darabima Samachin, Dodan, you knew them ye. Okay, I'm going to go to the
ဒီနေ့ကျွန်တော်တို့ရဲ့ကာကန္တပြောင်းနေတဲ့ဆိုတာတော့ကျွန်တော်လုံချင်မှုဒီစောက်ပြီးသားကျွန်တော်တို့ရဲ့စာဝိုင်းပေဝိုင်းစကားဝိုင်းအစီအစဉ်ကိုထုတ်လွှင့်ပြပါတော့မယ်အခုဒီဘက်မှာတော့စနေတကျဖွဲ့စည်းထားတဲ့ပြဇာတ်နဲ့ရုပ်ရှင်အတက်တင်ကြောင်းတွေပေါ်ထွက်ရင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးထားပါတယ်ခင်ဗျာနားဆင်ကြကြပါ မင်္ဂလာပါအခုတလောမြမရုပ်ရှင်လောကမှာဥပေတမြင်ဇက်ကမုဒ္ဒရာခေါ်တန်ဇက်ကားနဲ့ပတ်သက်လို့အတန်တွေကြားနေရပါတယ်မုဒ္ဒရာခေါ်တန်ကိုရုပ်ရှင်လောကသားတွေနဲ့ပြည်သူတွေပြန်ထူးနေကြတဲ့အတန်တွေကတာရုခေါ်တန်ဥရန်ကျူးတန်မျိုးမှုအဲ့ဒီရုပ်ရှင်ဇက်ကားတွေကိုမကြည့်ဘူးပေမဲ့မုဒ္ဒရာပွားရပါတယ်မုဒ္ဒရာပွားရင်းကပဲတထောင်960ခုကထုတ်ခဲ့တဲ့ဆရာကြီးပိုကလေးတင်အောင်ရဲ့
ပုဂလိတိအောင်ရဲ့ပန်းဝင်ကဘာပြဆက်စာအုပ်ကစာဖတ်သူတိုင်းအတွက်ဆင်းရဲညာပွားဆရာစာအုပ်ပါဆရာကတထောင်900လေးစေကိုကတထောင်900ငါးစေလေးအထိငါးနှစ်လောက်ခေကောင်းခဲ့တဲ့ရန်ကုန်မြို့ဝင်းဝင်းရုံပြဆက်လောကသားတွေရဲ့လောခရန်အတက်ကြကိုတုံးသက်ထားတာဆိုတော့တူတူငါငါလူသားတိုင်းစဉ်းစားဆင်ခြင်စရာတွေပါနေပါတယ်တထောင်900လေးစေကိုကတထောင်900ငါးစေသုံးအထိဝင်းဝင်းရုံပြဆက်တွေကအရှိန်မြင့်နေလိုက်တာတကုံ
Erulu, Mina Min Miriga, Atone, Yoma, Pietadri, Adi Shambo. D. Tema, Sekut Nagwin, Lemia Vene, Shedema, Boman Lemawe, Lata Nida Pietaga, Baba Dede. Piazza Dare Dario, Mina Min Mirio, Yawe Amwe Kananjare Galapo. The Tango Yang Azeli Jaro, Piazaga, Mimiza Pulapi, the Tango Yang Azanga Jaro, Piazadri, Yenala Yaba de De. Piazza Pina de Dego, Miko Niaduri, Doga. ตุกะตุกะญาจาเรกาลาปอบาจองดีโลพี่ยาดาบาเลเสียบุกะลีติอองกะอะจองอมิวมิวพอพะทาบาเดปะทานาจารากะญะมานักงานมายุศินแตปัญญาท้องกะลาเรจองปอมูลากะอะตันเตยุศินรีเบทุลุเนียกะเอรี่ตะท่องโกยางาเซลีงาเซงาตะไวมาอะตันด้วยสักการีทุลุลาจาบีเลดีดอปะเสปัญญาศินตะชู่กะยุศินเบกูกูกงจาบีปะเสกูอายุสุไซปีมะลุ่งไหนจารออูเอรี่มาปี้ตักกะยุศินเบ ဦးလေကုံကြတာပေါ့ဆရာဖော်ပြထားတဲ့နောက်အချက်တစ်ချက်ကအဲ့ဒီလိုအပြောင်းအလဲလိုင်းလုံးအသိကိုရင်ဆိုင်ကြောပြတ်နိုင်ဖို့ပြဆက်ပညာရှင်တွေကိုယ်တိုင်ပြင်းပြင်းစင်စင်ဖြစ်မထားတဲ့အချက်ပါပဲပြဆက်အောင်မြင်မှုမှာရင်မှုနေမိကြတယ်လို့ဆရာကမကြမကြဆိုပါတယ်တနည်းအားမှာတော့ဟောဒီလိုသုံးသက်ချက်ရေးပါတယ်မကြဆင်းမီမဆုံးရှုံးမီပြန်လေသုံးသက်၍ ပြုပြင်ထိန်းသိမ်းနိုင်ကြသူများမှာအခြေအနေမပြတ်ပြားပဲအိန္ဒိယမပြတ်ရက်တိနိုင်ကြမည်ဖြစ်ပါ၏ကျွန်တော်တို့ဝင်ဝင်ဖွဲ့သားများမှာမူပြန်လေသုံးသက်ပြုပြင်နိုင်ခြင်းမရှိပဲလုံးဝချုပ်ငြိမ်းပျက်စီးသွားခဲ့သည့်ဘဝသို့ရောက်ရှိခဲ့ရပါပြီတဲ့ကိုလက်ရှိအနေထားကိုချင်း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 ပြန်လေသုံးသက်ဖို့ဆိုတာဘယ်လောက်အရေးကြီးကြောင်းဆရာကမိတ်ဆွေလိုက်တဲ့အချက်ပါပဲလက်ရှိရုပ်ရှင်လ
ဒီနေ့အမရှိပါဘူးဝင်ဝင်ရုံပြဆက်တွေလို့ကံကြမ်းမမပြိမဆောင်အောင်တတိရှိနေကြမှာကိုယုံကြည်ပြီးသားပါရုပ်ရှင်အလုံးနဲ့မကျွမ်းဝင်တဲ့ကိုရောင်ကိုမြမရုပ်ရှင်ရှေ့ရီကိုတစ်ခါတစ်ခါအတွေးဝင်နေမိတာပဲဟာအတွေးရောက်တဲ့အခါမြမရုပ်ရှင်အတက်ပညာထွန်းကားလာဖို့နဲ့တထောင်900ဆယ်တဝိုက်ကပြဆက်ပညာထွန်းကားလာဖို့သူတို့ရဲ့အချက်တစ်ချက်ကိုတတိထားမိပါတယ်ဆရာဘိုးကလေးတယောက်ရေးခဲ့တ
ပြရင်ဆရာနဲ့ပတ်သက်လို့ဆက်ဆက်စဉ်းစားစရာတွေအများကြီးရှိပါတယ်ဆရာကဘယ်လိုဆရာလဲဆရာကိုယ်တိုင်ကရောဘယ်လိုတက်လာတာလဲအတွေ့အကြုံသက်သက်နဲ့တက်လာတာလားစနစ်တကျဖွဲ့စည်းထားတဲ့ပညာရပ်ဆိုင်ရာသင်ငန်းစာတွေကိုလေ့လာလေ့ကျင့်ပြီးတက်လာတာလားအတွေ့အကြုံနဲ့တက်လာတဲ့ဆရာကအတွေ့အကြုံကိုပဲပြောပြနိုင်မှာပေါ့ပင်ကြီးကစနစ်ကြကြမှကြမှာပေါ့ပညာရပ်တစ်ခုအနေနဲ့စနစ်တကျတက်လ
ปัญญาเยตเยอภิปูชาโวสุราอำนังกันตัยลุษะตันสุยินลวนรวยกุกุผิดลารามามะหุฏาปัญญาศีญีรวยเยอตุยจงรวยโกฉีคันปีเตนยูรวยยีมันเจตรวยเตนีรวยอไคมาเยซวยตะชาตะชาปัญญาศีปกโกจีรวยเยอติปุเจโกคันอยู่ปีมาปัญญาเยตะคุอภิปูชาไปไหนนาบายังคงเตกะโตมายะมาสาโกปัญญาเตยอภิสาปีเตนปีรอเมสุรออุชวยซันอองโนอาทุคขะยะบงรวยโกจ้าฮูยินดีตะโวติมาวา ဒီလိုဆက်ဆက်စဉ်းစားမိတဲ့အခါကိုမြန်မာနိုင်ငံတက္ကသိုလ်တွေမှာရုပ်ရှင်ပြဆက်အမှုပညာဌာနကြီးတစ်ခုပေါ်ထွန်းစေခြင်းမိပါတယ်။မိကမတ္တဌာနမဟုတ်ဘူးပေါ့။အမှုပညာကိုအတတ်ပညာတရက်အဖြစ်စနစ်တကျပို့ချနိုင်တဲ့ပညာရှင်တွေနဲ့ပေါ့။ကိုကျင်လေယာတက္ကသိုလ်လေးမှာကိုပြဆက်ပညာဌာနရဲ့လို့အထင်ရှားရှိနေသင်တန်းသားတွေကအများပြည်သူကိုအခါအားလျော်စွာတင်ဆက်နေကျောင်းမှာထွက်တဲ့အခါပြဆက်ရုပ
mien bi lu myo de ma si pian ba saung ma shin mi sa ye sa wain pe wain sa ga wain a si sin ma khmyar ku sa la bi na sia ma ga lo no sa mu si sin ne kyin tai na ba da ta tin si sin phit ba le na sin ne ma bi Hologe padogna da phukwa osu khle siwe kwa de lodnia RFA odoglu duata sota takle dodgoi miwe gnyo ta solo siwolo ukhu dogna barki padogna da phusiyo lodgoi ta so kho ti diplomi we keni gnyo doglu sebo garatu gino gi ye hogo kare mutra lu to ka sa pune sa to pe ki to si ko ni la ma sha lu to ani ne ko bdo tu te pha tu no gi a go go nu lo we do he tho we ta gi ta pol ka ma gi tho kle mu kle bol ke bu do le mu plo abase do ta kha lo ta he o tho we le ki ko ya pa abase a pho ko ko bdo tu te pha ka ba btu ku a ta hu ta ge phe ni te pha do ta ma gi tho kle mu kle bo ti te pha ke ani yu gnyo doglu sebo gra lo ka ta ki tho da ni lo Peta dulo topa totiko dot beta butu daka likika, tapita ma akloa gleba tredapa, bape letta tu tota nanilota, leki kokikaba abusa e, agikasuto agato, tahutagela, beyotu tapa mawekaini, magama wetiko dot beta butu daka likika, NCA, la abata tulo ola, kikapala ini, kn you can your dog lucebugura, siwela lita patabunla. Akeine, kn you can your dog lucebugura nere kukla, but do sota domo. Awe kete babwala gobdo sholo we atu do kete thowe kakle ta gita klo te phani lo gobdo sholo we da la su do kete we kakle do poe de kaba bathi we da la temi khi kha ri ba do kakle no da la da le le tho le tho ni lo ta mu ta khu sok do bu ni ni akra ba we tana ki di da tu tho we da ta su ta na do ta kha bdu da sok do sok ta kha bu ni Allah over ala bakra sokmo lati lo se do clear the bone ke blue we mataga de pa go le clear the bone ka su we ka clear ni me ke blue de pa a se su ka se o a o do ka se ko a do the block ho do ke blue de pa chi we da lo ta ti ka clear pho khu ni di le de pa ni pa chomo we da le no lucky and you gnyo dog lu so bugra lo kha ta ata khi thola li ta pata bu ni mi we phe ta tu tho ta na la ta mu ta khu kla ga to pe yo ti la ta hu ta ga o phla khe i ta pha ka ba bu ti ku ti ge wa ta hu ta ge pe yo ti ta pha la ta ple lo ol ke he ti tho we kle mi kle bo ta pha ta ga ba ti ku o do ka ba hi ta u ko ta lo gnyo gam la la a khe pu ple ta lo ta du ta pha ke ke o ga da ke la a du tu wa lo kle a go ni lo Tiko la selo sibonole NCA abu dito pati tinya ba thweta tpa hudo ko puti ga ko ga ta gro gro tpa ke ba hima sewe pa ki wada sotwe masela kamla la aba khite panila
ကပယတမတခွတဖိတမကလိုကလကလပထအကကပတောကလတူဖစကကတဖတကပမတထလတပသကကနေခထဝစုကပတာအနလခအနုတောကပတောဆလဝစပနလ်ထိကတောပေတပတတခလခပခခစနလအကထပစသောပစလခထစခနာထပပရသူတောကျောတထလ်သမတောလမကရာပတဖတတကထအဝခလလလ။ ဒေါ်ရက်ဆိုခိပလိုဖလခေါနီနီဝဲကညောဒေါဂလုဆဖိုဂရတာပဟကဝဘူးကညောဒေါဂလုတတုဖဲတုမှုဒုခေအန်အယ်လီဒေါ်ဘီယောတုတဖာဘဆာတတုကဲထောကတော့အတာဖဲလာမရှာတစီရတော်နီအဂိနေခေအန်နုတုကိယဝါမမနာတဖာစီဝရတော့မထွဲတော့တခါလိုတာဂီဖောက်ကိုနေကောရီမူတော်တုကိယဝဲဒခိုတုခုဒုဖိုဆောက်လဒုတေဘဘွားတာခေတကလိုဒီလော ဒါဒူအင်းကေထော်တာဖဲကောရီမူတော့ဒွေလူကောစာလေဖူထာဂရူဝတ်တူခိုတာလောအပူဖဲလက်မူထူဒစီခီနာရီဘလက်အခါတော့တခါလိုတိုင်နေခဲနယ်လေတူကီရအတူရဒဝါခီတော့ဘယောအတူတခေါ်မီဝဲတူကေခီစခီတာပအဖော်လာခမယခီဝတ်တအတူတဖာတော့ဘယောအတူတကပါတပါဒိုဘာတီအိုဝရအဝင်နေအဝဲတေအားထားဝဲလောတခါလိုတိုင်ဝီအလောက်ခီနေခဲနယ်လေအတူတဖာဟုခီအလောက်ခီတော့ဘယောအတူတဖာနေဒွေဥကီဝရခဲနယ်လေအတွဲတာလောတာကလေးတဖာစီကောလော စထောက်ဖဲခီတိုရစီခွန်နီအခေါ်တီတူအခဲနေခေါပလိုလေဘယောအတူတဖာအဟက်လောက်ကွေဝရတာပပနောအလောအကလေခူတခါလို့တာဖဲမူတော်ကိုရီလူတော်ကောစာဖဲခေပူတော့လမူပလောအဘဇခေါပလိုလေဘယောအတူတဖာကဲဟဲတီဝီထောက်ရာကီဝရတာတိုးလီကလေအခုတော့ကမ္လန်တဖာလေဘခွေဘူဟာဖလောအဝဒအဂါခီထူဟခါရီတင်ညာပါလော ဒီရင်တိုင်းနာဘာသာအစီအစဉ်ကိုနားဆင်ရလာဖြစ်ပါတယ်ဒီကနေ့ညအစီအစဉ်လေးမကြခင်မှာပြီးဆုံးပါတော့မယ်ဒီကနေ့ညအစီအစဉ်မှာတာဝန်ခံအဒီတာဦးကျော်ကျော်နဲ့အတူအတန်ဖန်းအညီညာကတော့ Mr. Brand Bennett နဲ့ဦးသိစင်ကျွန်တော်တင်အောင်ခိုင်တို့ကပူးတွဲပြီးတော့တာဝန်ယူခဲ့ကြတာဖြစ်ပါတယ် You have been listening to Radio Free Asia.